no nga lo nga mai khe ta mya twa ye no nga lo ne khwe lo pe nai ma la လုံးထုတ်တဲ့နေသွားတဲ့နှုံဆုံးမဲ့ချစ်ဘာဝမလုံးဖုံးမဲ့ဖြစ်ထားခဲ့အောင်အမုန်းနဲ့ဖြစ်ခန္ဓာရေကုန်ဆုံးခဲ့ခြင်းနားလည်းအောင်မတုံးတဲ့ပစ္စည်းတစ်ခုလိုဝါပါရှုံးတဲ့အစင်ဟာစောင့်နေကစရာကြီးအတမပါတဲ့ဟန်ဆောင်မှုရင်ဘယ်တော့ဘယ်လိုတက်လာပြီးငါကဘွေမွေးလိုက်တာဘောတော့ပြဿနာမီအော်ငါသာလည်းဖောက်မလာမီမိမတွေအပေါ်တက်ညာနီးတွေးပြီးစပြီးအဲ့ဒီမှာဇလန်ကလာပြီးမိမတကယ်တော့ဘွားမရှိပြချင်တိုင်းကိုဖြစ်သွားပြီးငါခါသည်လွန်လာတဲ့ဒီကိုစပြီးနောင်နာတွေရမိငါပြန်လို့ခြင်းနဲ့ချိန်လေးမောင်ချလို့သွားပြီးနေငါကိုမျိုးမျိုးစိတ်ဒုက္ခတွေပေးကျွဲပါဆောင်တီးပြနေရတာတက်တော့ဆိုးနေသေးပေါဝင်ချင်လူတချို့ဝိုင်းရှုံချနေသေးတကယ်ကိုဆိုးကြိုးနေဟာငါတော့မောင်ချသေးစေအာရရဟာပြီးဆုံးသွားပြီးဆိုပေမဲ့ငါတွမ်းလုံးနာတွေမှချမ်းသေးတယ်မာခဲ့တဲ့ငါအဖြစ်များစွာထွက်ငါဒုက္ခတွေမပေးပါနဲ့အိမ်မက်တွေမက်ပြီးတော့စကားချိုလေဒီတွေမသွေးပါနဲ့ပျက်စီးသောဘဝမျိုးမဟုတ်တဲ့ရှည်ရဲကိုတွေးပါတဲ့အေးပါပြီးတော့မင်းထိုးမဲ့ဆေးကခွင့်လွတ်ပေးပါဆိုပေမဲ့တောင်းပန်နဲ့မင်းနဲ့ငါပေါင်းရက်ချောင်းဖက်မာရတောင်းတန်နဲ့ငါရင်ကိုနောက်တဖန်လာစောင့်ကန်ထက်သူတွေမကြရောင်းပြန်အချိုးမာတော့ငါကအောက်တန်မင်းလိုတစောက်ကန်တယောက်ွက်နောက်ထက်ချင်းရဲကိုကြောင်းမတက်ခေါင်းပန်လန်ရသလိုမျိုးပဲမင်းရဲ့ချစ်ဆိုတာမျိုးကစောက်ရန်ကိုညှို့ထားတတ်တဲ့စိတ်ပြင်းတဲ့ကိုမွားမင်းမက်တဲ့ဒိုးပြဆိုတာကကူးဆက်ယောဂတစ်မျိုးလားဟမ်တွဲကြောင့်ငါရင်တန်ဖို့မြအောင်သွို့ထိုးရှာကတူမသွားလေရမိုးလိုက်လို့ရဆိုသလိုမျိုးလားဖန်တို့ကြာရမယ်စိတ်တက်တဲ့ဒီကရုံလို့ပြညှို့သွားဆိုမရတဲ့သကလုံးနေနဲ့သင်တန်းနေပို့ချတဲ့မင်းတွဲဖို့ခယူသွားရော့နောက်ဘတ်တကလို့ကလို့ကချိန်သာရလို့ဖေးလားညနာချင်းနေတဲ့ဇလန်ကအမမများရှိတဲ့တောင်းမှန်တဲ့နာရရဟာပြီးဆုံးသွားပြီးဆိုဝေမေငါတွဲလုံးနာတဲ့မှာတန်သေးတယ်မာခဲ့တဲ့ငါပြင်းများသောထွက်ငါနောက်ကြောင့်မချစ်တော့ဘူးတည်ရရင်လည်းလေပြန်ပြီးမှခွင်လွတ်နိုင်မယ်ဆိုရင်ဒီမှာမှများသောချစ်ရဲ့ငါတောင်းမှန်